သမီးလေးတွေကတော့တရားသမီးကြီးလေးဆူရှားလေးဝင်ပါ။ဒါလေးကတော့သမီးငယ်လေးချမ်းမြေဖြိုးပြီးပါ။စန်းတော်ရာရဲ့သမီးရဲ့တနာလေးနှစ်ယောက်ပေါ့နော်။အခု၁၀ကားလောက်တော့ရမ်းထွက်တော့ပြီးချင်တယ်ရှင်။ဟိုပုံဖော်တာလို့သမီးက idea ပေါ်ပြီးဆိုရင် like ချွတ်ဟာကြီးချဆွဲတဲ့ခါချွတ်ဟာကြီးမဆွဲဘဲနဲ့ sketch ပဲလုပ်ထားရှင်တော့။အဲကျူးဖမမလို့ပြောပဲပုံစွာဖော်စကူးရမှာပုံတပုံတွေ့ပြီးဆိုရင်စောက်တော့ဟာ sketch ထားရတာ။အဲ့တော့ကိုအကောင်လုံးစင်ပြေအကောင်လုံးအတင်ပြေအဖိုး like ready ဖြစ်ရလေချဆိုရဲတမီးလေးတွေရတော့ဘောနော်မာယတနာလုပ်တယ်ဆိုတော့ jewelry design တွေကိုသူတို့ကြည့်လာလို့ရှိရင်ဘောနော် jewelry design တွေဆွဲမယ်မိမိကိုကူညီဖို့ဆိုပြီးတော့စပြီးတော့ပကြီးတင်လန်းကိုတက်ခဲ့တာပါလူငယ်တနစ်ကျော်လောက်ခရီးတက်ခဲ့တာအဲ့ကလေးကစဆွဲရဲပကြီးကပါသူတို့ဆရာကလည်းပကြီးပြပွဲလေးလုပ်ဖို့စီစဉ်ထားပါတယ်ဒါပေမဲ့အခုဒီပွဲလေးမှာဘောနော်မာကလည်းမာရဲ့ယတနာတွေမပြဘဲနဲ့တမီးလေးတွေရဲ့ပညာကိုမြေပေါင်မြောက်ပေးတဲ့အနေနဲ့ဒီပွဲလေးမှာလာရောက်ပြီးတော့ပကြီးပြပွဲလေးနဲ့စပြီးမိတ်ဆက်ပေးတာဖြစ်ပါတယ်အော်ဗလေပကြီးအမားဝရင်မလျှော့ပါနဲ့လို့ရင်းဦးဆုံး basic စုပ်ကိုအားမပြင်းပါနဲ့လို့ basic ကို straight line ဆွဲမယ်ဆိုရင်ချူရပြင်းကြရလေမဆွဲဆွဲရမှာပေါ့နော် straight line ရမှာဒီလိုပကြီးကားဆွဲရခါကျရင်ပိုပြီး easy ဖြစ်သွားမှာရှင်နော်ဟိုပကြီးရှင်းလို့ဆရာမလားပကြီးပြပွဲလို့ပါတော့ပါရှင်းတယ်ပကြီးတော့ရှင်းတယ်ဆိုရင် like ကိုအားမလျှော့ပါနဲ့လို့ဟိုကိုဖြစ်ချင်တာရလို့ပါ